360S Universe လို့ခေါ်တဲ့စကြဝဠာကြီးကနေကြိုဆိုပါတယ်ဒီစကြဝဠာကြီးထဲမှာ Grade 1 Grade 2 Grade 3ဆိုတဲ့ application လေးတွေအပြင်အခုဆိုရင်တော့ Grade 6ဆိုတဲ့ application လေးပါထပ်မံထွက်ရှိလို့လာခဲ့ပါပြီကျမတို့ unit 5ကိုဆက်ပြီးတော့လေ့လာမယ့်အခါမှာ unit 5ရဲ့ learning outcomes တွေကိုအရင်ဆုံးကလေးတွေကိုလည်းပြောပြလို့ရတယ်။ဆရာမတွေသင်ပေးတဲ့လူတွေနဲ့လည်းဒီ lesson လေးကိုသင်တဲ့အခါမှာဒါလေးကိုသင်ပြီးသွားရင်သူတို့ဘာလေးတွေသိသင့်တယ်လဲဆိုတာကိုလည်းကျမတို့လေ့လာထားရမှာဖြစ်ပါတယ်။အဲ့တော့ unit 5မှာသူတို့ဒီ lesson လေးကိုလေ့လာပြီးရင်သူတို့က talk about when and where to meet အဲ့တော့ဘယ်နေရာတွေသူတို့တွေ့ရမယ့်နေရာတယောက်နဲ့တယောက်ချင်းချက်တဲ့အခါမှာသူတို့ပြောတတ်ရမယ်ပြီးရင် identify different nationalities and countries အဲ့တော့လူမျိုးတွေရဲ့ countries တွေနာမည်တွေကိုပြောတတ်မယ်ပြီးရင် select relevant information to write about themselves အဲ့တော့ကိုယ့်အကြောင်းကိုရေးတဲ့အခါမှာလည်းဘယ်လို information ထည့်ရမလဲဆိုတာကိုသိမယ် now form လေးတွေဖြည့်တတ်မယ်အဓိကကဒီ unit lesson 1မှာဆိုလို့ရှိရင်တော့ make appointment making appointments appointment ကိုဘယ်လိုလုပ်မလဲဆိုတာရဲ့ nationalities နဲ့countries တွေကိုသိဖို့ရန်အတွက်ကျမတို့ဒီ lesson 1လေးမှာ cover ဖြစ်အောင်လုပ်သွားမှာဖြစ်ပါတယ်အဲ့တော့ lesson 1လေးကိုကျမတို့စပြီးတော့လေ့လာမယ်ဆိုလို့ရှိရင် listening နဲ့ speaking နဲ့အရင်စပါတယ် listening မှာတို့အရင်ဆုံး fill in the blanks လေးကိုစာအုပ်ထဲမှာဖြည့်ရမှာဖြစ်ပါတယ်အဲ့မှာလဲတို့သုံးရမယ့်စကားလုံးလေးတွေကိုစာအုပ်ထဲမှာတစ်ခါတည်းပြောပြပြီးသားအဲ့ဒါကိုကျမတို့application ထဲမှာပဲတွဲပြီးတော့လေ့လာမယ်ဆိုလို့ရှိရင် unit 5 lesson 1လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ခုနကစာအုပ်ထဲမှာဖြည့်ရမယ်အတိုင်းပဲ blanks လေးတွေကိုတွေ့ရမှာဖြစ်ပါတယ်အရင်ဆုံးကျမတို့ listening conversation 1လေးကိုစပြီးတော့နားထောင်လို့ရမှာဖြစ်ပါတယ် Day Sundar Oh yes do you have are you free on Saturday Sundar Oh yes do you have any plans We're going to a restaurant for dinner this evening Would you like to come with us Coco and Susu are coming too That's greatI'd love to. Where shall we meet? And when? Let's meet at the Silver Star restaurant. Will 5 o'clock be okay? Sure. I'll join you. See you. ဆိုတော့ဒါက conversation 1 လေးကိုနားထောင်ခဲ့ရတာဖြစ်ပါတယ်။အဲ့တော့တကယ်လို့များသူတို့ကိုအရင်ဆုံး blanks လေးတွေကိုအရင်ဖြည့်ခိုင်းမယ်။သူတို့ဖတ်ပြီးတော့မှဒီ blanks မှာဘာလေးကဖြင့်ဖြည့်ဖို့အတွက်တင့်တော်တယ်လဲဆိုတာကိုဖြည့်ပြီးတဲ့အခါမှာလည်းဒီသူတို့ရဲ့အမှန်အဖြေလေးတွေကိုပြန်ပြီးတော့မှန်သလားမှားသလား check ပို့ရန်အတွက်ကျွန်တော်တို့ဒီ audio လေးကိုပြန်ပြီးတော့နားထောင်ခိုင်းလို့လည်းရမှာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကိုနားထောင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ choose the correct answer ပေါ့နော် blank လေးအတွက်ကို choose လုပ်ရမယ်ဘာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်တဲ့အခါမှာ come free join meet plans အဲ့ဒါကစာအုပ်ထဲမှာလည်းပေးထားတဲ့ရွေးရမယ့်စာလုံးလေးတွေ box ထဲကစာလုံးလေးတွေပဲဖြစ်ပါတယ်အဲ့တော့ are you free on saturday ဆိုတော့ပထမဆုံးတစ်ခုကို free ကိုရွေးပါမယ် number 2က oh yes do you have any ဘာဖြစ်မလဲ any plans ဖြစ်မယ်ပြီးရင်မွန်မွန်ကဗာပြန်ပြောတယ်လဲဆိုရင် we are going to a restaurant for dinner this evening would you like to ဆိုတော့ come with us ဆိုရွေးရမယ်အဲ့တော့စာအုပ်ထဲမှာအရင်ဖြည့်မလားဒီ application နဲ့တွဲပြီးသုံးမလားအဲ့ဒါသူတို့ရဲ့အာသန်တဲ့ပုံမှာမူတည်ပြီးတော့မှကျွန်တော်တို့ရွေးခိုင်းလို့ရတယ်။ဖြည့်နေရင်လည်းပဲကျွန်တော်တို့ audio လေးကိုနားထောင်ပြီးတော့မှဖြည့်မယ်ဆိုလို့ရှိရင်လည်းရမှာဖြစ်ပါတယ်။အဲ့တော့ number 4မှာ that's great I'd love to where shall we meet ဆိုတာကိုရွေးရမှာဖြစ်ပါတယ်။ပြီးရင်တော့ let's meet at the silver star restaurant will 5 o'clock be okay ဆိုတော့ I'll see you I meet you la I join you laအဲ့တော့ဒီမှာကျွန်တော်တို့ဒါလေးတွေကိုဖြည့်ပြီးရင်ခုနက audio လေးကိုပြန်ပြီးတော့နားထောင်လို့ရမှာဖြစ်ပါတယ်အရင်ဆုံးဖြည့်ပြီးပြီဆိုတာနဲ့အဖြေလေးတွေကို check လုပ်လို့ရမယ် Are you free on Saturday Sundar? Oh yes, do you have any plans? We're going to a restaurant for dinner this evening. Would you like to come with us? Coco and Susu are coming too. That's great. I'd love to. Where shall we meet? And when?Let's meet at the Silver Star restaurant. Will 5 o'clock be okay? Sure. I'll join you. See you. အဲ့ဒါလေးကိုဖြည့်ပြီးသွားရင်တော့တို့ပထမဆုံး conversation 1ကိုတို့ပြီးသွားပြီဖြစ်ပါတယ်။အဲ့တော့ conversation 1ပြီးသွားရင် conversation 2အတွက်ကိုညာဘက်ကမြားကလေးကိုအောက်ကမြားကလေးကိုနှိပ်လိုက်မယ်ဆိုရင် conversation 2အတွက်နေရာကိုရောက်မှာဖြစ်ပါတယ်။အဲ့ဒါပြီးရင်တော့ဒီဘက်မှာဘယ်ဘက်က box လေးမှာ conversation 2ကိုရွေးလို့ရမယ်။
အဲ့ဒါပြင်နားထောင်ခိုင်းပြီးတော့မှကျွန်တော်တို့ဖြည့်ခိုင်းလို့ရမှာဖြစ်ပါတယ် I'd like to invite you to my birthday party on Sunday What time At 10 o'clock in the morning Can you come Certainly Where are we going to meet At the Golden Star restaurant Okay I'll come See you there အဲ့တော့ဒါခုနကပြောပြီးသားနောက်တစ်ယောက်အတွက်ကို conversation 2လေးမှာI'd like to invite you to my birthday party on Sunday. Sunday လေးကိုရွေးမယ်. What time ဆိုတာကိုရွေးမယ်. Number 2ကတော့ what time ဖြစ်မယ်. Now number 3က at ဆိုတော့ခုနကသူဘယ်အချိန်ကိုပြောတယ်လဲ? At 10 o'clock in the morning. Can you come? အဲ့တော့ certainly. When are we going to? Where are we going to meet? ဖြစ်မယ်. အဲ့တော့ at the Golden Star restaurant. Okay, I'll come.I'll come be and see you then ဆိုတာကိုဖြစ်မှာဖြစ်ပါတယ် see you there အဲ့တော့ဒါက conversation 2လေးကိုကျွန်တော်တို့လေ့လာပြီးနောက်တစ်ခုက conversation 3ကိုသွားမှာဖြစ်ပါတယ်သွားမဲ့အခါမှာညာဘက်ကမြားကလေးကိုပဲဆက်ပြီးနှိပ်ရမယ်ဒီ conversation အားလုံးကိုပြီးမှသာအောက်က check လေးကိုနှိပ်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်ကညာဘက်မြားလေးကိုသွားရင် conversation 3ရဲ့ fill in the blanks လေးတွေကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ fill in the blanks လေးကိုမဖြည့်ခင်ဒီဘက်က audio လေးကိုနားထောင်မယ်ဆိုရင် Do you have any plans for Wednesday after school? No, none. Why? Then what about playing badminton? Why not? When shall we meet? After school at 1. Let's meet at the badminton court on the Tone Street. Good. The badminton court is near our school. Okay. See you then.အဲ့ဒါလေးကိုနားထောင်ပြီးရင်အဖြေလေးကိုရွေးလို့ရတယ်ဒါမှမဟုတ်ရင်နားထောင်နေရင်းနဲ့ပဲတခါတည်းအဖြေလေးကိုရွေးခိုင်းလို့ရမှာဖြစ်ပါတယ်အဲ့တော့ do you have any plans for Wednesday after school ဖြစ်မယ်ပြီးရင်နောက်တစ်ခုက then what about playing badminton why not when shall we meet after school at badminton court ပြီးတော့မှ let's meet at theBadminton court on the Tone Street. Good. The badminton court is near our school. ဆိုတာဖြစ်မှာပဲ။အဲ့တော့ကျမတို့ဒါလေးကိုအဖြေလေးတွေရွေးပြီးရင်တကယ်လို့များမသေးချဘူးဆိုလို့ရှင်ကျမတို့ပြန်ပြီးတော့မှ check လုပ်ခိုင်းလို့ရတယ်။ခုနက audio လေးကိုပြန်ပြီးတော့နားထောင်ခိုင်းလို့ရမှာဖြစ်ပါတယ်။ Do you have any plans for Wednesday after school? No, none. Why? Then what about playing badminton? Why not? When shall we meet? After school at 1.Let's meet at the badminton court on the Tone Street. Good. The badminton court is near our school. Okay. See you then. အဲကျွန်တော်ဒါလေး၃ခုစလုံး conversation 1 2 3လေးကိုအဖြေလေးတွေဖြည့်ပြီးသွားပြီဆိုရင်တော့အောက်က check လေးကခုနကမှိန်မှိန်လေးဖြစ်နေတယ်။အားလုံးဖြည့်ပြီးသွားပြီအဖြေလေးတွေအကုန်လုံးရပြီဆိုလို့ရှိရင်တော့ဒီ check အဝါရောင်လေးကပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအဖြေလေးကိုနှိပ်လိုက်မယ်ဆိုရင်ခုနက conversation 1 2 3မှာသူတို့ဖြည့်ခဲ့တဲ့အဖြေတွေကမှန်သလားမှားသလားဆိုတာကို check လုပ်လို့ရမယ်အကုန်မှန်ရင် 3 stars ရမယ်အကုန်မမှန်သေးဘူးဆိုရင်တော့မှန်ကန်တဲ့အဖြေလေးတွေကိုသူတို့ကို audio လေးပြန်နားထောင်ပြီးတော့မှကျွန်တော်တို့ check လုပ်ခိုင်းလို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါက lesson 1လေးကိုဒီ app လေးနဲ့တွဲပြီးတော့မှကျွန်တော်တို့ lesson 1ကိုသင်ကြားလို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုသင်ကြားပြီးတော့ရင် number 2ကတော့ check your answers with your friend စာအုပ်ထဲမှာတော့သူတို့ကတကယ်ချင်းချင်းချင်းပြန်ပြီးတော့ check လုပ်ခိုင်းနေတာရှိတယ်ပြီးရင် number 3ကတော့ in pairs practice a conversation လေးကိုခုနကပြောခဲ့တဲ့ conversation လေးကိုပြန်ပြီးတော့ practice လုပ်ရမှာဖြစ်တယ်အောက်မှာသူတို့အတွက် useful language ဆိုတာလေးပါတယ် where shall we meet ဆိုတာရယ် whenOr where are we going to meet ဆိုတာပါမယ်အဲ့တော့ဒီ conversation လေးကိုသူတို့ကလိုအပ်တဲ့ language လေးတွေသုံးပြီးတော့မှမှန်မှန်ကန်ကန်နဲ့သူတို့သုံးတတ်ဖို့ဖြစ်ပါတယ်အဲ့တော့ဒါလေးကိုသူ lesson 1ကနေ3ထိသူတို့ဒီထဲမှာပါတယ်စာလေးတွေကိုသုံးပြီးပြီဆိုလို့ရှိရင်တော့သူတို့ကသူတို့ဘယ်နေရာမှာတွေ့မလဲနောက်မှမဟုတ် appointment ဘယ်လိုလုပ်မလဲဆိုတဲ့ဟာတွေကိုကလေးတွေကပမာဏနိုင်နဲ့သိသွားမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုပြီးသွားရင်တော့ကျမတို့ lesson 1ရဲ့အောက်ကနောက်ထပ် activity 4လေးကသူက country နဲ့ nationalities လေးတွေကိုလေ့လာရမယ့် lesson ဖြစ်ပါတယ်အဲ့တော့ country နဲ့ nationalities မှာဘယ်နိုင်ငံမှာနေတဲ့လူကိုဘယ်လိုခေါ်တယ်လဲဆိုတာကိုသူတို့လေ့လာရမှာဖြစ်ပါတယ်အဲ့တော့သူတို့ကိုစာအုပ်ထဲမှာအရင်ဆုံးဖြည့်ခိုင်းမယ်ဆိုလို့ရှင်လည်းဖြည့်လို့ရမယ်ပြီးရင် application နဲ့တွဲပြီးတော့မှသူတို့ကိုဖြည့်ခိုင်းမယ်ဆိုလို့ရှင်လည်းဖြည့်ခိုင်းလို့ရမှာဖြစ်ပါတယ်အဲ့တော့ဒီ application နဲ့မှာ lesson 1နဲ့ section 2မှာသူတို့စာအုပ်ထဲကအတိုင်းပဲ country နဲ့ nationalities လေးကို column လေးတွေနဲ့ပေးထားတာဖြစ်ပါတယ်အဲ့တော့ column number 1မှာ
column A ရဲ့ number 1 က China ဒီဘက်ကတော့ nationalities ကိုရွေးရမယ်အဲ့တော့ China မှာနေတဲ့သူတွေကိုသူတို့ဘယ်လိုခေါ်တယ်လဲအဲ့ဒါကိုအဖြေလေးကိုရွေးရမှာဖြစ်ပါတယ်အဲ့တော့ကျမတို့ China ကနေ Chinese Malaysia မှာနေတဲ့သူတွေက Malaysian Singapore ကလူတွေကို Singaporean ပြီးရင် Thailand number 4က Thailand Thailand မှာနေတဲ့လူတွေကို Thai Japan မှာနေတဲ့လူတွေကို JapaneseKorea မှာနေတဲ့သူတွေကို Korean အဲ့တော့ဒါလေးကိုသူတို့ choose မလုပ်ခင်အဖြေလေးတွေမရေးခင်မှာတော့သူတို့ဒီဘယ်နိုင်ငံကလူတွေကိုဘယ်လိုခေါ်တယ်လဲဆိုတာတော့သူတို့သိနေရမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေကိုဘယ်လိုမျိုးသင်ပေးမလဲဒါမှမဟုတ်ကလေးတွေကိုသူတို့မှန်ပြီးတော့မှဘယ်အဖြေကပြန်မှန်နိုင်တယ်လဲဆိုတာကိုသူတို့ကိုရွေးခိုင်းလို့ရမှာဖြစ်ပါတယ် sorry ဒီမှာ India ကလူတွေကို Indian ဆိုတာကိုလည်း choose လုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုနှစ်ခုစလုံးကိုရွေးပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အောက်ကနေအမချက်ကလေးကိုနှိပ်လို့ရမယ်အဲ့တော့ဒီထဲမှာသူတို့ရွေးထားတဲ့ nationalities ကမှားနေသေးတယ်ဆိုလို့ရှင်တော့သူတို့ကိုပြန်ပြီးတော့မှ check လုပ်ခိုင်းလို့ရမယ်ဒါလေးကိုလုပ်ပြီးရင်တော့စာအုပ်ထဲမှာလည်းတခါတည်းတွဲလိုက်လို့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ nationalities လေးနဲ့ countries လေးတွေကိုရေးပြီးတဲ့အခါမှာတော့သူတို့က conversation နှစ်ခုကိုဆက်ပြီးတော့မှလေ့လာရမှာဖြစ်ပါတယ်အဲ့ဒီ conversations လေးကတော့သူတို့အဓိကသုံးရမယ်use language လေးက where are you from ဆိုတာလေးကိုမေးရမှာဖြစ်ပါတယ်အဲ့တော့တယောက်နဲ့တယောက်တွေ့ရင်ခုနကအရှိကတော့တိတဲ့လူချင်းချင်း conversation ကို appointment လုပ်တဲ့အကြောင်းကိုသင်တယ်အခုကတော့မသိတဲ့လူတွေကိုတွေ့တဲ့အခါမှာဘယ်ကလဲဆိုတာကိုမေးထပ်ဖို့ရန်အတွက်ကျမတို့ဒီ lessons လေးမှာကိုကလည်းသူများကကိုကိုမေးလာခဲ့တယ်ဆိုလို့ရှိရင်လည်းကိုကဘယ်နိုင်ငံကလဲဘယ်လိုလူမျိုးလဲဆိုတာကိုပြောတတ်ဖို့ရန်အတွက်ကျမတို့ conversation လေးနဲ့ဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်အဲ့တော့ဒီမှာပထမဆုံး conversation 1လေးကိုကျမတို့နားထောင်ကြည့်မယ်ဆိုလို့ရှိရင်Where are you from? Japan. I'm Japanese. အဲ့တော့စာအုပ်ထဲကအတိုင်းပဲဖြည့်ရမယ် blank လေးပါပါတယ်။အဲ့တော့အဲ့ blank လေးမှာခုနက Japan I'm Japanese ဆိုတာကိုအဲ့ဒီ first blank လေးမှာ Japan ကိုရေးရမှာဖြစ်ပါတယ်။အဲ့ဒါပြီးရင် number 2လေးက Where do you come from? Korea. I'm Korean. အဲ့ conversation 2လေးကိုလည်းနားထောင်မယ်နားထောင်ပြီးရင်အဖြေလေး number 2ကိုအဖြေဖြည့်ရမှာဖြစ်ပါတယ်ပြီးရင် number 3လေးက Where are you from? India. I'm Indian. India. I'm Indian. အဲ့တော့ဒီဘက်မှာလည်း3နဲ့ conversation 3 4လေးကိုဆက်ပြီးတော့နားထောင်မယ်ဆိုရင် Where do you come from? Malaysia. I'm Malaysian.အဲ့တော့အရင်ဆုံးအပေါ်ကခုနက country နဲ့ nationality ကိုလေ့လာပြီးပြီးရင်အောက်က conversation လေးကို audio လေးနားမထောင်ဘဲနဲ့ကိုယ့်ဟာကိုယ်အဖြေဖြည့်ခိုင်းပြီးတော့မှဒီ audio နဲ့ပြန်ပြီးတော့ check လုပ်ခိုင်းမယ်ဆိုလို့ရှင်လည်းရမှာဖြစ်ပါတယ်အဲ့တော့အောက်မှာ check လေးကိုကျမတို့အဖြေလေးမှန်သလားမမှန်သလားကို click လုပ်လိုက်တဲ့အခါမှာတို့အဖြေလေးတွေမှားနေသေးရင်ပြန်ပြီးဖြည့်ခိုင်းလို့ရတယ်။မှန်နေသေးရင်တော့ကျွန်တော်တို့ဆက်ပြီးတော့မှတခြား lessons လေးတွေကိုဆက်သွားလို့ရမှာဖြစ်ပါတယ်။အဲ့တော့ခုနကစာအုပ်ထဲမှာအဖြေဖြည့်ပြီးသွားပြီဆိုလို့ရှင်သူက check the answers with your friend တကယ်ချင်းနဲ့ပြန် check လုပ်ခိုင်းတယ်ပြီးရင်ဒီ conversation လေးကိုပြန်ပြီးတော့မှသူတို့သုံးရမယ့် where are you from ဆိုတာရဲ့ country နဲ့ nationality တွေကိုမှန်မှန်ကန်ကန်ပြောတတ်သလားဆိုတာကိုသူတို့ကလေ့ကျင့်ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ number 6မှာ look at the sample conversation in pairs အဲ့တော့ဒီတစ်ခါမှာသူတို့နှစ်ယောက်တွဲပြီးတော့မှမဟုတ်ရင်လေအိမ်မှာရှိနေတဲ့အိမ်မှာစာသင်နေတယ်ဆိုရင်အိမ်ကကိုဘေးမှာစာသင်နေတဲ့လူကြီးမိဘတွေနဲ့တွဲပြီးတော့မှဒီ conversation လေးကို practice လုပ်ရမှာဖြစ်ပါတယ်ပြီးရင်တော့ using the information given below အောက်မှာပေးထားတဲ့ conversation လေး information လေးတွေကိုသုံးပြီးတော့မှအဲ့ဒီ conversation ကိုပြောရမှာဖြစ်ပါတယ်သူတို့ပေးထားတဲ့ information လေးကနာမည်ရယ် country ရယ် nationality ရယ်ကိုပေးထားတာဖြစ်ပါတယ်အဲ့တော့ကျမတို့ဒီထဲမှာပဲတွဲပြီးတော့မှလေ့လာမယ်ဆိုလို့ရှိရင်ညာဘက်များလေးကိုနှိပ်လိုက်မယ်ဆိုရင်ပုံလေးပေါ်လာမှာဖြစ်ပါတယ်အဲ့တော့ Where are you from Maylin ပုံလေးကိုနှိပ်လိုက်ရင် Where are you from ဆိုတော့သူတို့အဓိကသုံးရမယ်မိခွန်းလေးပေါ်လာမှာဖြစ်ပါတယ်ဒီမှာသူတို့သုံးရမယ် language usage က Where are you from ရယ် I'm ဘယ်ကလဲဆိုတာရယ်နောက်နာမည်လေးရယ်ပြောရမှာဖြစ်ပါတယ် From China I'm Chineseမေးခွန်းမှာတခါတည်း where are you from ပြီးတော့မှအနောက်ကနာမည်လေးကိုပါတွဲပြီးတော့မေးခိုင်းတာဖြစ်ပါတယ်အဲ့တော့ခုနကပုံစာအုပ်ထဲမှာနာမည်ပါတယ် Minho ဆိုရင် Korea Korean အဲ့တော့မေးမယ်ဆိုလို့ရှိရင် where are you from Minho ဆိုတဲ့နာမည်လေးကိုပါတွဲပြီးတော့မှမေးရမယ် usage လေးကိုသူတို့သုံးရမှာဖြစ်ပါတယ် Where are you from Minho From Korea I'm Korean အဲ့တော့ခုနက Chinese ဒါက Koreanနောက်တစ်ခုဆိုလို့ရှိရင် Where are you from Michiko? From Japan. I'm Japanese. အဲ့နောက်တစ်ယောက်ကို Japan ကနေ Japanese လေးကိုလည်းမေးတဲ့အခါမှာ Where are you from ပြီးရင်နာမည်လေးကိုပါထည့်ပြီးတော့မှမေးရမှာဖြစ်ပါတယ်
နောက်ထပ်တစ်ခုဆိုရင် Where are you from? Ramen. From Malaysia. I'm Malaysian. Ramen ကိုလည်းမေးပြီးနောက်ဆုံးမှာ Thailand ကတယောက်ကိုမေးမယ်ဆိုရင် Where are you from, Anong? From Thailand. I'm Thai.အဲ့တော့တို့ဒီဟာကို application နဲ့တွဲပြီးတော့မှလေ့လာပြီးပြီဆိုလို့ရှိရင်ဒီမှာ useful language လေးကိုလည်းထပ်ပြီးတော့ပေးထားတာဖြစ်ပါတယ် useful language လေးက where are you from ကိုလာခဲ့တဲ့ country ရဲ့ပြီးရင်ကိုက ban nationalities လဲဆိုတာကိုတို့ကတွဲပြီးတော့မှသုံးရမယ် useful language လေးကိုထည့်ထားတာဖြစ်ပါတယ်အဲ့တော့ဒါလေးကိုသင်ပြီးသွားပြီဆိုလို့ရှိရင်သူ့ကိုယ်သူလည်းသူကဘယ်နိုင်ငံကလဲဘယ်လို nationalities လဲဆိုတာကိုကလေးတွေကတယောက်နဲ့တယောက်ပြန်ပြီးတော့မှပြောပြလို့ရမှာဖြစ်ပါတယ်ဆိုတော့ဒါက unit 5ရဲ့ lesson 1အဆုံးလေးဖြစ်ပါတယ်ဓာတ်တင်ပုံဆိုတာဗာလေဓာတ်တင်ပုံဆိုတာကျောင်းသူကျောင်းသားတွေပညာသင်ကြားရေးအတွက်ထုတ်လုပ်ထားတဲ့ application လေးတွေပဲဖြစ်ပါတယ် mobile phone နဲ့မှာ application ကို download ဆွဲပြီးတော့စာလေးလာသင်ယူနိုင်မှာဖြစ်ပြီးကျောင်းသူပုံများ video များလေ့ကျင့်ခန်းများအပြင်ထူးခြားတဲ့ augmented reality ဆိုတဲ့ပုံရိပ်ရောင်ရုပ်ကြွဉာဏ်ပညာကိုအသုံးပြုပြီးသင်ခန်းစာတွေကိုဖန်တီးထားပါတယ်ဒီဉာဏ်ပညာကတော့ download ဆွဲထားတဲ့ဓာတ်တင်ပုံ application လေးကနေ flash card လေးတွေကို scan ဖတ်လိုက်တဲ့အခါရုပ်ကြွများထွက်ပေါ်လာမှာဖြစ်ပြီးတော့သင်ခန်းစာတွေကိုလွယ်လွယ်ကူကူနဲ့စိတ်ဝင်စားဖွယ်လေ့လာနိုင်မှာပဲဖြစ်ပါတယ်။ကျမတို့ Unit 5ရဲ့ Lesson 2လေးကိုဆက်ပြီးတော့လေ့လာမယ်ဆိုရင်သူကတော့ Let's read a short note ဆိုတဲ့ title လေးနဲ့ဖြစ်ပါတယ်။အဲ့ဒီမှာတော့သူတို့အဓိကလေ့လာရမှာက talking about personal interest အဲ့တော့ကိုယ်စိတ်ဝင်စားတဲ့တယောက်တယောက်ရဲ့စိတ်ဝင်စားတဲ့အကြောင်းတွေကိုလေ့လာရမယ်ပြောလို့ရမယ်ပြီးရင်တော့ခုနက Lesson 1ကအရှိရ Lesson အတိုင်းပဲ making appointment ဆိုတာကိုထပ်ပြီးတော့မှသူတို့ကလေ့လာရမှာဖြစ်ပါတယ်အဲ့တော့ဒီမှာ reading လေး3ခုရှိပါတယ် paragraph short paragraph 3ခုကိုဖတ်ရမယ်ပြီးရင်သူက take the activities the children like to do အဲ့တော့activities လေးတွေပါမယ်အဲ့ဒီမှာမှဖတ်ရမယ် paragraph ရဲ့အောက်မှာသူတို့ tick လုပ်ရမယ် chart လေးပါတယ်အဲ့ဒီ chart မှာသူတို့ကနားဖတ်ပြီးရင်ပထမဆုံးတစ်ယောက်ကယတနာနောက်တစ်ယောက်ကနဒီနောက်တစ်ယောက်ကတော်စင်အဲ့တော့၃ယောက်စလုံးအကြောင်းကိုဖတ်ပြီးတာနဲ့အောက်မှာသူတို့ရဲ့ activities လေးတွေကို tick လုပ်ရမှာဖြစ်တယ်ဘယ်ကလေးကဖြင့်ဘယ်ဟာကိုလုပ်ချင်တယ်လဲဆိုတာကိုသူတို့ tick လုပ်ရမှာဖြစ်ပါတယ်အဲ့တော့ကျမတို့ဒီမှာ application နဲ့တွဲပြီးတော့လေ့လာမယ်ဆိုလို့ရှိရင်တော့ audio လေးကိုနားထောင်လို့ရမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံး audio လေးကိုယတနာရဲ့ audio လေးကိုနားထောင်မယ်ဆိုရင် I love music. I enjoy listening to pop songs.Singing contests are my favorite TV programs. I also love to sing. My father has a very nice karaoke machine. I practice singing songs at weekends. I hope to take part in one of the famous singing contests one day. I like the Myanmar Idol program best. I hope to be a pop singer when I grow up. အဲ့တော့ကျွန်တော်တို့ဒါလေးကိုနားထောင်ပြီးပြီးဒါမှမဟုတ်အစားအုပ်ထဲမှာသူတို့ဖတ်ပြီးပြီးဆိုလို့ရှိရင်တော့ဒီအောက်မှာ activities လေးကိုစာအုပ်ထဲမှာတော့ activities လေးကို tick လုပ်ရမှာဖြစ်တယ် application ထဲမှာတော့သူတို့ကဒီပေးထားတဲ့ activities လေးတွေရဲ့ဘေးမှာကလေးတွေရဲ့နာမည်ကိုဖြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာယတနာကခုနက listening to pop music ကယတနာကကြိုက်တယ်ဆိုရင်ယတနာရဲ့နာမည်လေးကိုရွေးမယ်ပြီးရင်သူက singing contests are bestsinging contests are my favorite TV program အဲ့တော့ TV program မှာဘယ်နေရာကိုဘယ်ဟာကိုရွေးမလဲပြီးရင်ခုနက traveling ကသူပါသလား watching the discovery program on TV လား playing football လား visiting ASEAN countries singing အဲ့တော့ singing ကလည်း she likes singing မလို့ယတနာကို check လုပ်မယ် watching sports program taking part in singing contest မှာယတနာကိုရွေးရမှာဖြစ်ပါတယ်အဲ့တော့သူတို့ကဒါလေးကိုအရင်ဖတ်ပြီးတော့မှတင့်တော်တဲ့activities လေးကိုကလေးတွေနာမည်နဲ့ရွေးရမှာဖြစ်ပါတယ်နောက်တစ်ယောက်နဒီကိုနားထောင်တဲ့အခါမှာ I'm fond of traveling. In my free time, I watch the Discovery program on TV. I love to watch Discovery Asia because I can learn about science, wildlife, history and culture of Asian countries. I wish to visit some famous and interesting places in Asia. I hope I will visit these places one day. I plan to be a reporter when I grow up.အဲ့တော့ဒီမှာနဒီအကြောင်းကိုနားထောင်နေကမှာနဒီက she likes traveling ပြီးတော့ watching the discovery program on TV ကလည်းနဒီကသူကြည့်တာဖြစ်ပါတယ်ပြီးတော့ visiting Asian countries ကနဒီဖြစ်မယ် watching sports program ကတော့နဒီမဖြစ်နိုင်ဘူးအဲ့တော့ကျမတို့အခုဒီမှာပေးထားတဲ့နေရာလေးတွေမှာသူတို့အားလုံးကို tick လုပ်ပြီးပြီးလို့ရှိရင်တော်စင်ရဲ့အကြောင်းကိုအရင်ဆုံးနားထောင်မယ် I'm interested in sports.I really like football. I play football with my friends after school.
I am a player on our school football team. I love to watch football matches on TV. I am a fan of Manchester United. My favorite footballer is Rooney. I hope to be a famous footballer when I grow up. အကြောင်းလေးကိုကျမတို့နားထောင်ပြီးပြီဖတ်ပြီးပြီဆိုလို့ရှိရင်ဘေးမှာအဖြေလေးတွေကို choose လုပ်ရမှာဖြစ်ပါတယ်အဲ့တော့ခုနက listening to pop music ကယတနာ traveling ကနဒီ watching the discovery program on tv ကလည်းနဒီ playing football ကတော်စင် visiting asian countries ကနဒီ singing ကယတနာ watching sports program ကတော်စင် taking part in singing contests ကယတနာအဲ့တော့ကျမတို့ဒါလေးတွေကိုဖြည့်ပြီးကျမတို့ check လုပ်လို့ရမယ်အဲ့တော့သူတို့ဖတ်ထားတာနားထောင်ထားတာတကယ်မှန်သလားမမှန်သလားကိုကျမတို့ဒီမှာ stars လေးတွေကိုကြည့်ပြီးတော့မှအပြည့်မှန်ကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒါလေးကိုပြီးသွားပြီဆိုလို့ရှိရင်ကျမတို့စာအုပ်ထဲမှာပြန်ပြီးတော့ tick လုပ်ခိုင်းလို့ရတယ်။ဒါမှမဟုတ်စာအုပ်ထဲမှာ tick လုပ်ပြီးတော့ဖတ်ပြီးတော့မှ tick လုပ်ပြီးတော့မှ application နဲ့တွဲပြီးတော့သင်မယ်ဆိုရင်လည်းရမှာဖြစ်ပါတယ်။အဲ့ဒါလေးပြီးသွားရင်တော့ lesson 2ရဲ့ activity 2မှာ read the short notes and complete the sentences below the tables. အဲ့တော့ဒီမှာလဲ short notes လေးနှစ်ခုကိုထပ်ပြီးတော့ဖတ်ရမယ်ပြီးရင်တော့အောက်မှာ sentence လေးတွေကို blank ဖြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာစာအုပ်ထဲမှာအရင်ဆုံးဖတ်ပြီးတော့မှဖြည့်ခိုင်းမယ်ဖြည့်ခိုင်းပြီးရင် application နဲ့တွဲတင်လို့ရတယ်ဒါမှမဟုတ်ရင် app ကိုအရင်လုပ်မယ်စာအုပ်ကိုနောက်မှလုပ်မယ်ဆိုရင်လည်းရမှာဖြစ်ပါတယ်အဲ့တော့ကျမတို့ညာဘက်များလေးကိုနှိပ်လိုက်မယ်ဆိုရင်ခုနက short notes လေးနှစ်ခုကိုတွေ့ရမှာဖြစ်ပါတယ်ကျမတို့ဒီမှာ audio လေးပါတဲ့အတွက်ကြောင့်မလို့ audio လေးကိုနားထောင်မယ် Hi Sandy how's your day I think you're okayI want to give you a piece of good news. There's a new Korean restaurant at the end of our street. I plan to try it. Would you like to come along? I'm free this weekend. With love, Susu. အဲ့တော့ဒီမှာ short notes လေး letter လေးကိုပို့ထားတာဖြစ်ပါတယ်။အဲ့တော့ကျမတို့က blanks လေးတွေကိုဖြည့်မယ်ဆိုရင်ဘသူကဘသူကိုဖိတ်တယ်လဲ။နောက်ဘသူရဲ့သူပေးထားတဲ့ notes လေးတွေကဘာလေးတွေလဲဆိုတာကိုကျမတို့သိရမှာဖြစ်ပါတယ်။အဲ့တော့ဒီမှာparagraph 2လေးကိုဆက်ပြီးတော့ကျမတို့နားထောင်မယ်ဆိုရင် Hello Susu, everything is fine with me, but too much homework. I also heard about that new restaurant, but I have to go to my grandma on Saturday. I'll be back in the evening. How about Sunday? We can go there at lunchtime. Let's meet at 12, okay? See you, Sandy. အဲ့တော့နှစ်ယောက်ကတယောက်နဲ့တယောက်စာလေးတွေအပြန်အလှန်ပို့ထားတယ်။အဲ့တော့ Susu ကဆူဆူကဗာပြောတယ်လဲဆန်ဒီကဗာပြောတယ်လဲဆိုတာကိုကျမတို့ blank နဲ့မှာဖြည့်မှာဖြစ်ပါတယ်အဲ့တော့ဆူဆူ ask Sandy if she would like to try the ဆိုတော့ဘယ်ဟာကိုလဲ new korean restaurant ကိုဖြစ်ပါတယ်ပြီးရင်ဆူဆူ is free okay ဆူဆူကဘယ်နေ့မှာ free ဖြစ်တယ်လဲဆိုရင် on sunday ခုနကSusu ga or Susu is free on weekend this weekend okay Sandy is fine but she has a lot of homework to do phit me Sandy is not free on Saturday because she has to go to her grandma kuna ga Sandy ga pyan mi yo po de the ma but I have to go to my grandma on Saturday so byo de ka ma Sandy is not free on Saturday phit me they will meet at 12 onSunday သူတို့ Sunday မှာမှတွေ့မှာဖြစ်ပါတယ်အဲ့တော့ကျမတို့ဒါလေးတွေကို check လုပ်ပြီးဖြည့်ပြီးသွားပြီဆိုရင်အောက်မှာ check လုပ်ရင်သူတို့ဖြည့်ထားတဲ့အဖြေလေးကစာလုံးစာကိုဖတ်ပြီးတော့မှ short notes လေးကိုဖတ်ပြီးတော့အဖြေမှန်သလားမှားသလားဆိုတာသူတို့ check လုပ်လို့ရမှာဖြစ်ပါတယ်အဲ့ဒါလေးပြီးသွားရင်တော့ကျမတို့ activity 3 ABC မှာ A လေးကတော့ read the note asking for leave of absent and fill in the blanks with the words in the box အဲ့တော့ဒီမှာကြောင်ပြတ်မဲ့အကြောင်းကိုသူတို့ရေးရမဲ့ blanks လေးတွေကိုဖြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာသူတို့ကိုအဖြေလေးတွေပေးထားပြီးသား respectfully sorry ဆရာ shell running အဲ့တော့ဘယ်နေရာမှာတယောက်ယောက်ကိုစာပေးရင်ဘ누구ကြဘ누구ကို address အရင်လောက်တယ်လဲပြီးတော့မှဘာအကြောင်းကိုသူတို့ဖြည့်ရမလဲဆိုတာကိုသူတို့သိရမှာဖြစ်ပါတယ်အဲ့တော့စာအုပ်ထဲမှာပဲအရင်ဆုံးသူတို့ကိုမှန်သလားမမှန်သလားပေးထားတဲ့စာလုံးလေးတွေကိုသူတို့ဖြည့်တတ်သလားမဖြစ်တတ်ဘူးလားဆိုတာကိုလုတ်ပြီးလို့ရှိရင်ကျမတို့ app ထဲမှာတွဲပြီးတော့မှအဖြေလေးတွေကိုဖြည့်လို့ရတယ်အဲ့တော့ဒါလေးကိုအရင်ဆုံးကျမတို့ဖြည့်ကြည့်မယ်ဆိုလို့ရှိရင် number 1မှာ dear ဘာလို့ဖြစ်မလဲ number 1အတွက်က dear ဆရာပြီးရင် I'm ဘာလို့လဲ okay I'm sorry လို့ပြောရမှာဖြစ်ပါတယ် I'm sorry because သူကြောက်မလာနိုင်တဲ့အတွက်ကြောင့်မလို့ I'm sorry လို့ပြောမယ် I cannot come to school todayI am ပြီးရင် I am running la sorry la respectfully la ba ဖြည့်မလဲအဲ့တော့ I am running a slight fever
ပူလေးနည်းနည်းတက်နေတယ်ဆိုတာကိုပြောချင်တာပြီးရင် I shall be able to come to school tomorrow မနေ့ပြန်မှလာနိုင်မယ်လို့ပြောတယ်ပြီးရင် thank you yours respectfully အဲ့တော့လေးစားစွာဖြင့်ဆိုတာကို yours respectfully လို့ပြောမယ်အဲ့တော့ပြန် check လုပ်တဲ့အခါမှာ number 1က dear sir I'm sorry I cannot come to school today I'm running a slight feverI shall be able to come to school tomorrow. Thank you. Yours respectfully. အောက်ကသူရဆိုတာကိုရေးထားတာဖြစ်ပါတယ်။အဲ့တော့ဒါလေးကိုကျမတို့အဖြေလေးတွေဖြည့်ပြီးသွားပြီဆိုရင် check လုပ်မယ်။သူအဖြေမှန်သလားမမှန်သလားဆိုတော့ကျမတို့တွေ့ရမှာဖြစ်ပါတယ်။အဲ့ဒါလေးပြီးရင်စာအုပ်ထဲမှာကသူကဖြည့်ပြီးသားအဖြေကို check your answers with your friend. တကယ်ချင်းနဲ့ပြန် check လုပ်ခိုင်းတယ်။ပြီးရင် number 3မှာ answer the questions. Questions ကခုနကသူတို့ဖြည့်ထားတဲ့အဖြေလေးတွေကိုမှပေးထားတဲ့ဒီ absent ခွင့်တိုင်တဲ့စာလေးကိုမှအောက်ကမေးခွန်းလေးကိုပြန်ဖြေရမှာဖြစ်ပါတယ်။အဲ့ဒီမေးခွန်းလေးကိုကျမတို့ပြန်ဖြေမယ်ဆိုရင်ဒီ application ထဲမှာ number 1နဲ့ number 2လေးက1ကကျမတို့ခုနကဖြေပြီးတဲ့အတွက်ကြောင့်မလို့ number 2ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် number 2မှာသူတို့ကခုနကအောက်ကမေးခွန်းလေးကိုဖြေရမှာဖြစ်ပါတယ်။ Dear sir, I'm sorry I cannot come to school today. I'm running a slight fever.I shall be able to come to school tomorrow. Thank you. Yours respectfully ဆိုတာကိုခုနကသူတို့ဖြည့်ပြီးသားအဲ့ဒါမှမဘေးက question လေးကိုဖြည့်ရမှာဖြစ်ပါတယ် Who is the note for? ဘသူအတွက်လဲ The note is for ဆရာလား The note is for uncle လားအဲ့ဒါကဆရာအတွက် note ဖြစ်တဲ့အတွက်ကြောင့်မလို့ဆရာကို tick လုပ်မယ် Number 2က Why did Thura write this note? ဘာဖြစ်လို့ရေးတယ်လဲဆိုတော့ Thura wrote this note because he could not come to school လားThura wrote this note because he could not come to class la. Thura wrote this note because he could not study today la. အဲ့တော့ class ကိုလား school ကိုလားအဲဒါမှမဟုတ် study မလုပ်နိုင်လားလားဆိုတော့ I cannot come to school today ဆိုတော့ school ဖြစ်မယ်အဲ့တော့ school ကို choose လုပ်ရမှာဖြစ်ပါတယ် Number 3က why can't Thura come to school? ဘာဖြစ်လို့မလာနိုင်ဘူးလဲ Thura cannot come to school because he was ill. ဒါမှမဟုတ် Thura cannot come to school because he was getting sick.ဒါမှမဟုတ်ရင် Thura cannot come to school because he was running a slight fever. အဲ့တော့ဒီထဲမှာပါတဲ့အတိုင်း slight fever ကိုနည်းနည်းပူနေတာကို choose လုပ်ရမှာဖြစ်ပါတယ်။ Number 4က when would Thura be able to come to school? ဘယ်တော့ပြန်လာနိုင်မလဲဆိုရင် Thura would be able to come to school tomorrow လား။ Thura would be able to come to school on next day လား။ Thura would be able to come to school on Monday လား။အဲ့တော့able to come to school tomorrow ဆိုတာစာထဲမှာလည်း note ထဲမှာလည်းပါတဲ့အတိုင်းပဲကျမတို့ choose လုပ်ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ကျမတို့အဖြေလေးကို check လုပ်မယ်ဆိုရင်မှန်သလားမှန်သလားကိုသူတို့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျမတို့လေ့လာပြီးသွားပြီးအဖြေလေးတွေလည်းသူတို့သိသွားပြီးပြီးတော့စာအုပ်ထဲမှာဘယ်ဟာကိုဖြေရမလဲနောက်ဒီအဖြေလေးတွေရဲ့သူတို့အောက်မှာ question နဲ့အောက်မှာ answer တွေကိုရေးရမယ့်အခါမှာမှန်ကန်တဲ့အဖြေလေးတွေကိုကလေးတွေကရွေးတက်သွားမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုလုပ်ပြီးသွားပြီဆိုလို့ရှိရင်တော့တို့က lesson 2ရဲ့ lesson 2မှာပါတဲ့၄ချက်ခံလေးတွေအားလုံးလုပ်ပြီးသွားပြီဖြစ်ပါတယ်